อ่ะตันยาวมั้ยตัวก็เลยกาวมาเลยช่อๆเลยชื่อยောက်ตาลั่นหนูเมเม้แหละเออขอพี่ว่ารู้สิกาวมาเลยชื่อมาลั่นหนูหลีก้าซิ้นรู้สิบลูไก่เนี่ยติล่ะดีโหลမျိုးไก่มีซิ้นน่ะตอเมเม้อะเมเม้ဆိုลั่นหนูดีโหลตုံว่ะอะยังท้อๆถั่วตาเลยเออโยဆိုรู้สิอะกုံลงแม้ตัวอ่ะออลอินวันมั้ยตรงตัวปี้ส่งนี่อ่ะอาจารย์ไม่รู้อะคายจ่ายฉิตู่อนีเนี่ยเรามามาท้าจินเนาะฉิตู่อนีเนี่ยဆိုรู้สิอะยังไส้กောက်ပြီးတော့လေအအမင်းလိုမျိုးအမလိုမျိုးထားလို့ရှင်သူစုံမမှုလေကျွန်တော်နာခံရတာတဖြည်းဖြည်းနဲ့928တွေပါသူပြောင်းကျင်လာတယ်ပြောင်းကျင်လာတယ်စကားအကြောင်းလေးကကျတော့ကျွန်တော်တို့ဒီပုံမှန်မြန်မာတွေရဲ့အယူပေါ့နော်လူ6ယောက်သွားလို့ရှိရင်ကျွန်တော်တို့မသွားကောင်းပေါ့မသွားကောင်းပြည်မှာဟို10ယောက်ပြည်အောင်လို့မောင်ကျောက်ထဲကိုခေါ်သွားဆိုပြီးတော့အယူဒီရှိတယ်အဲအဲ့ဒီအကြောင်းလေးကိုကျွန်တော်တို့ကအာရိုက်ပြတာပေါ့နော်အဲဆိုတော့ဒီလိုမောင်ကျောက်ခဲခေါ်ရတာကအာကောင်းတာမကောင်းလားသိရမလားမောင်ကျောက်ခဲခေါ်ရလို့ဘာဖြစ်မလဲမောင်ကျောက်ခဲမခေါ်ရလို့အဲဘာဖြစ်မလဲပေါ့နော်အာဥမာဆိုလို့ရှိရင်ခေါ်ရလို့ဖြစ်လာတဲ့ဥပဒ်နဲ့အာမခေါ်လို့ဖြစ်တဲ့ဥပဒ်တွေပေါ့နော်ဥမာအဓိကတော့ဥပဒံကြောင့်ဥပဒ်ဖြစ်တာတွေကြီးပဲပေါ့နော်လောကမှာဘာကုန်းမှအစွဲမထားဘဲနဲ့ကိုလှုပ်ရှားရှာပဲလှုပ်သွားဖို့ကျွန်တော်တို့ကအာရိုက်ပြချင်တဲ့သဘောပါပဲဟုတ်လာနူလေပြောပြပါဟောလာနူကတော့သူရှိုင်းရှိုင်းနဲ့ကတ်စင်ခေါ်တာလူရှာလို့မရလို့လာနူကိုထည့်လိုက်တာအဲ့လိုလည်းမဟုတ်ပါဘူးအဲကျွန်တော်ကဟိုဘယ်လိုပြောမလဲအမားကိုအားနာတာအမားတည့်ရမလားဒီလိုမျိုးဇလန်ကျွန်တော်တို့ဇလန်ရုပ်ရှင်မင်းသမီးဆိုတော့ဟိုရိုက်တဲ့ခါကျရင်အားနာတယ်လေခေါ်ရတာအဲခေါ်ရတာအားနာဆိုအမားကိုခွင်တောင်းလိုက်တော့သူကရိုက်ပေးပါမယ်ဆိုပြီးတော့အဲနဲ့โอเคစပိုပြီးအဆင်ပြေသွားတာပေါ့နော်ဟာအော်ဒီကားလေးကဘယ်လိုလဲဆိုတော့ကျွန်တော်တို့ကျွန်တော်နဲ့အတူတူပေါ့နော်အလုပ်တွဲလုပ်နေတဲ့ဒီ Awaken Entertainment နေပြီးတော့ဟိုဒီကားလေးတည်လိုက်ပါလားဆိုပြီးတော့ဟာတည်ဖြစ်သွားတာပေါ့နော်ပြီးတော့ဒါရိုက်တာကလည်းကျွန်တော်ကိုဒီဘယ်လိုပြောမလဲအစိတ်တော့ရိုက်ပေးရဒါရိုက်တာပေါ့လူငယ်ဒါရိုက်တာတွေပဲကျွန်တော်လူငယ်တွေစုပြီးတော့အဲစူးစမ်းထားတဲ့ဇာတ်လမ်းလေးပါအဲ Awaken Entertainment ကလည်းကျွန်တော်တို့ရုံရုံကြည်ကြည်နဲ့အပ်ထားတဲ့ကားလေးပါခင်ဗျာဟုတ်အဲ idea လေးတွေအရအဲ idea လေးအရကျတော့ဒီ director အတာဟန်ရဲ့ idea ပေါ့ဟုတ်ပါမလားပြောပြပါအောင်ဟုတ်ဒီမှာကြတော့လန်နူပေါ်တော့ဒီလူငယ်တွေရိုက်တဲ့အခါကျတော့လန်နူတွေလည်းတရားဝင်ပါပေးကြတယ်နောက်လန်နူကလည်းအဲ့မှာအဲ့နေရာမှာပေါ့နော်လမ်းတငယ်ချင်းရမ်းလာရှိရဲ့အဲ့ဒါသူ့ကိုလည်းအကူအညီတောင်းထားတယ်သူလည်းလာကူပေးလိမ့်မယ်စမင်းရေးနဲ့အဲ့လိုပိမ့်ပိမ့်ပပါလေးသူလည်းလာကူပေးမယ်အဲ့တငယ်ချင်းတွေအကုန်လုံးဝိုင်းစုပြီးကူကြတာနော်ဟုတ်ကဲ့ဟုတ်ကလေးဘူလုံးရမှာပေါ့ဒီကားထဲမှာကလေးဘူလုံးရမှာဟုတ်တယ်ဟုတ်ကဲ့ပါမလို့အဲ့တော့လေဒါအရှိန်မှလည်းငါတို့တည့်ရတဲ့အချိန်မှာဟိုကအဲ့လိုမျိုးသူအရောက်ကအဲ့လိုမျိုးသွားရင်ဘေးလုံးလေးမတင်လို့ဆိုပြီးတော့ဖြစ်ရတော့ဖြစ်ရတယ်လေအများကြီးရှိတယ်နော်မဟုတ်အဲ့လိုအစီအစဉ်လေးဘယ်လိုလေးအော်အဲ့တော့ဖြစ်ဖူးတယ်ဟိုတော့လောလောလတ်လတ်နော်ဟိုကြောက်ပတောင်းကနေအပြန်မှာကားပေါ်မှာပေါ့နော်သူတို့လမ်းတို့အကြာကြီးပဲအဲ့ဒီနေဂုံးစင်းမှာပဲပုတ်ပါတောင်းကအပြန်စောင့်နေကြတယ်အကြာကြီးပါဖြစ်ဖူးအားလုံးနောက်ခန်းမှာပဲထိုင်ပြီးစကားပြောနေကြတယ်ကားဆရာဒါပေမဲ့လမ်းတို့တက်လာတဲ့အချိန်မှာအလူကကိုယောက်လားဘယ်လိုမျိုးလဲအဲ့လိုဖြစ်လဲဖြစ်ကောကားကြီးကအလိုလျောက်ကြီးလိမ့်သွားတာမနေအဲ့ကားဆီယာမှာသူ့ကို round တိုက်ပြီးရောမရှိရနေဖြတ်ပြေးပြီးကားပေါ်ပြန်ပြေးတက်အဲ့သူတို့ပြောတောက်လျှောက်ရိုက်လန်းနိုကိုစောင့်နေရအဲ့15မိနစ်မိနစ်20လောက်ရှိပြီပေါ့နော်အဲ့တော့ဘာမှဖြစ်ဘူးခုလန်းနိုတက်လာပြီးရဲ့အချိန်ကြတော့မှကားကလိမ့်သွားတာပေါ့နော်ထူးဆန်းနေဆိုကိုယောက်ဖြစ်သွားတာပေါ့ကျွန်တော်တို့လည်းတက်လာတော့ဟုတ်ဟာအဲ့လိုမျိုးလေးရနေနေတိုက်ဆိုင်တာလေးရှိရဲ့ရှင်ဟုတ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒါအတတိကတ်လို့ရှင်တော့ဘယ်ရာမှမဖြစ်ပါဘူးဟုတ်အတိနဲ့တတိကတ်မှာပေါ့နော်အဲ့လိုမျိုးကိုရောတော့အဲ့လိုမျိုးလေးမှာတော့ခဲဘာညာခုတ်ဘူးလားလေးကိုရှိလားဟုတ်အရင်နေတာပေါ့အခုအလူကြီးတွေပြောတာကြားဘူးတယ်ကိုကအဲ့ဒီတော့ကတော့ဘာမှသေချာနားမလဲဘူးပေါ့နော်ဒါပေမဲ့အခုဒီလူငယ်တွေကနေပြီးတော့မောင်ကြောက်ခဲအကြောင်းကိုပြောတဲ့အခါကျတော့မလာနေဘူးအော်ဒီလိုအယူဝါပေါ့နော်အခုရက်တွေရှိပါလားဆိုတာသိလားဟုတ်တောက်တက်လားဆိုတော့ကျွန်တော်တရေတွေဘာကြီးကတခါမှအတွေ့အကြုံမရှိဘူးကျွန်တော်မှာဒါပေမဲ့ပြောရင်တော့ကျွန်တော်ကြောက်တယ်အဲ့အိမ်မှာတရေရှိရဲ့နော်လို့ပြောလိုက်ကျွန်တော်ကြောက်ပါဦးတကယ်ရှိခဲ့တဲ့တိုင်အောင်ကျွန်တော်ကဘာမှမပြောနဲ့ကျွန်တော်အဲ့မှာနေရတယ်အဲ့လိုမျိုးခုကတော့ तू တရေထက်ကြောက်ဖို့ကောင်းတဲ့လှနှုတ်ကိုတွေ့သွားရဲ့ဆိုတော့ तू တရေမကြောက်နိုင်ဘူးအေးဆေးဖြစ်သွားတရေလောက်ကတော့အေးဆေးပဲဖြစ်သွားโอเคအရှက်ပါတရေဆိုဘယ်လိုလေးကြောက်လဲမလှနှုတ်ကိုဘယ်လိုလေးကြောက်လဲပြောပါမတူ feeling อ่ะဟိုကဟိုက feeling မတူကြောက်တာကြောက်တာပဲဟိုကကြောက်ကျွန်တော်ရုပ်ရှင်နေတဲ့အမြင်ဘူးရဲ့တည့်ရမလားရုပ်ဆိုးဆိုးကြီးထွက်လာမှာကြောက်တာအဲသူကကြတော့ဒီအမအကိုကြောက်တာကြောင့်တမျိုးပေါ့နော်ချစ်ချစ်ကြောက်ပေါ့သိရမလားအဲဟမ်မ
ဆိုရင်တကယ်လည်းငယ်ရှိတာပေါ့ငါဖုန်းအများယူစစ်တော့မလားဆိုကြောင့်သူဘာကြီးလူလေးဘာသိရမလားစိတ်ထဲမှာဘာဖြစ်နေလဲပေါ့ဘာကြီးစိတ်ကောက်နေရလဲကြည့်သူအနေကြည့်နေကြောက်နေရအဲ့တော့ဟုတ်တယ်မျက်နာပြတ်သွားပြန်ပြီမျက်နာတီးရမလားတီးသွားပြန်ပြီဆိုတော့လှနှုတ်လည်းလူပဲလေဒီခါလေးတီးတဲ့အချိန်နဲ့ရှိရပေါ့ပြုံးတဲ့အချိန်ရှိရပေါ့ marketing စင်းတော့အချိန်လုံးပြုံးနေရပေါ့အခုတော့လည်းတိတ်မပြုံးနိုင်ဘူးလူလေးဖြစ်သွားအဲ့တော့ငါလည်းတော့တခါတည်းကျအမေရလို့ပြလိုက်တာလို့ပြောပေးပါဦးအတော့ဟောအတိုင်အောင်မယ်သူကလေကောင်မလေးချောချောလေးရှေ့ရောက်တိုင်းလှနှုတ်မင်းမင်းတဲ့အဲ့လိုခေါ်ပြီးွားလို့ရှိရင်ကောင်မလေးရှေ့မှာလှနှုတ်လေကားဆင်းလို့ရှိရင်ဘလို့ကင်လဲသိလားဒီလိုမျိုးကင်ပြီးဆင်းတာတော့ဟုတ်တယ်အဲ့လိုမျိုးကြောက်ကြမှာဆိုအဲ့ရန်ဆိုင်နာလာကားစားလှနှုတ်တတ်နိုင်တာနော်အသက်ကြီးရယ်ဆိုပြီးအဲ့လိုမျိုးညာဒါမျိုးကြီးမရအောင်လေစားတာပါချစ်လို့အဲ့တော့ဒီနေ့ရောအမေတယောက်လားအမတယောက်လားချစ်သူတယောက်လားအကုန်လုံးပဲသူက all in one ပဲကျွန်တော်တို့ပြည်စုံနေရအဲအကြောင်းမလို့တခုခုရှိရင်လည်းသူရှိနေတော့အားရှိရဲဒါပေမဲ့ကျွန်တော်သူ့ကိုတခါကြရင်ချစ်သူအနေနဲ့တော့မထားကျင်တော့ချစ်သူအနေနဲ့ဆိုလို့ရှိရင်အရန်စိတ်ကောက်ပြီးတော့လေသိရမလားအရန်ပင်ပန်းနေကျွန်တော်လည်းပင်ပန်းနေတယ်လို့သူလည်းပင်ပန်းရတယ်အဲ့လိုမျိုးအမေလိုမျိုးအမလိုမျိုးထားလို့ရှိရင်သူ့ဆုံးမမှုလေးကျွန်တော်နားခံရတာအရန်တဖြည်းဖြည်းနဲ့928တွေပါသူပြောင်းကျင်လာတယ်ပြောင်းကျင်လာတယ်ညီမရေဟုတ်ပါဘူးတားမိဆိုတာစင်တော့ဒီလောက်တာလေစုံမတာပဲခံကျင်တာပေါ့အဲ့လိုလားဟုတ်တယ်ဗျဟုတ်တယ်ကျွန်တော်ကအဲ့လိုမျိုးစိတ်ကောက်တယ်ဆိုလို့ရှိရင်တော့ဘာကြောင့်စိတ်ကောက်တာလဲကျွန်တော်ဘာမှလုပ်မရွာလဲအဲ့ဒါမှလားအဲ့ဒါမျိုးကျွန်တော်ပုံမှန်လင်ပြောစေချင်တယ်အဲ့လိုမဟုတ်ဘဲနဲ့စိတ်ထန်ကောင်းတယ်ကျွန်တော်ကလည်းဘာကိုချော့လို့ချော့အောင်မလဲမသိအဲ့လိုလေးဖြစ်နေတာပေါ့မဟုတ်လေချွေးတွေထွက်နေပြီဆိုလို့ရှိရင်တ िश ူးလေးယူပေးတာဒီမှာကြည့်ဒီမှာကြည့်ဒီမှာချွေးတွေထွက်နေတ िश ူးလေးယူပေးတာရေတောင်မလားမေးတာတော့မလာဘူးမျက်နှာကြီးကဘာလို့တီနေရလဲဆိုတော့အလိုက်ကိုမတီဘဲကောင်းလေးရမိမရရင်ဒုက္ခရောက်မှာဟုတ်တယ်ကျွန်တော်အဲ့ဒါတွေတော့နည်းနည်းလိုသေးရပါတော့ဒါပေမဲ့ तू အဲ့လိုမျိုးချွေးထွက်နေတဲ့အချိန်မှာကျွန်တော်တကူလုံးအောင်ကြည့်ချိုးထားတယ်လို့ထွက်နေပြီအဲ့အချိန်မှာကျွန်တော်ကဘာမှမဖြစ်ဘူးအဲ့ तू ကဖြစ်တယ်ဒါပေမဲ့အဲ့ဒါ normal ပဲတိရယောက်ျားလေးတွေကအမြဲတမ်းမိန်းကလေးပြောက်ကိုခဲနေရမှာဟုတ်မိမရရင်ဒုက္ခရောက်မှာဆိုတော့အဲ့မိမကိုပဲမဟုတ်ဘူးလားအဘူလေလာနုကောင်းကောင်းမွန်မိန်းကလေးငငယ်ရွယ်ရွယ်လေးပေါ့နော်ရှိရဆိုလို့ရှိရင်ကောင်းကောင်းမွန်အခုချိန်မဟုတ်သေးဘူးဟုတ်အဲတစ်ချိန်ချိန်ပေါ့နောက်9နှစ်လောက်ပေါ့နော်30လောက်ဆိုသူ OY လေ30လောက် OY ဆိုလို့ရှိရင်လာနုသူ့အတွက်ရှာပေးလိုက်မယ်ဟိုသူတို့သဘောတူတဲ့ဆိုလို့ရှိရင်လာနုကနေသူ certificate ထုတ်ပေးမယ်အင်ကြီးလည်းမိဘတိုက်တက်ပါပြီရှော်လဲရှော်တက်ပြီကြောက်လဲပြုတ်တက်ပြီနော်ဟုတ်အဲ certificate နဲ့ပေးလိုက်ရွေးလို့ရှိပါအောင်မလားအဲ့ဒါကြောင့်တကယ်အမေနေရာလို့လောက်တော့မှာငါအမေအမိုင်းနေရအမေနေရနေနေပြီမနော်အခုလည်းအဲ့လိုပဲပေါ့သူရှိနေတဲ့ကြောင်ကျွန်တော်တော့ main ကလေးကြီးလာကတ်တဲ့အခါမှာသူ့ကိုရှိန်တော့လာမကတ်တော့တဲ့အခါကျတော့ကျွန်တော်လည်းအလုပ်တွေကြီးပဲအာရုံစိုက်လို့ရတယ်မဟုတ်လို့ရှိရင်ကျွန်တော်လည်းယောက်ျားလေးပဲတည့်ရမှာပုထုဇဉ်လူသားဆိုတော့တာယာချင်းကြီးအဲကျွန်တော်အခုခါကျတော့ငါ့မှာအမရှိရဆိုတော့တတိကတ်လိုက်တော့ဘလောက်ပဲချော်ချော်လာလာတည့်ရမလားမောင်ဖြစ်တော့ဘလို့ဘလို့ဘလို့မောင်လေးလို့ပြောရင်ရနေပြီလေးပြုတ်သွားတာတော့အမလေးလို့ပြောရင်လည်းအပြုတ်သွားတာတော့အကိုလို့သူ့ကိုခေါ်ရင်လည်းအကိုတပည့်လေးအကိုရဲ့ဗာလဲဖန်တယောက်ပါတပည့်နဲ့အပြုတ်သွားကိုရေအဲဒါဘာရမလဲဟာအဲအဲ့ဒါကြောင့်ဘာမှမရလို့လေရတဲ့သူကြသူလွတ်ပေးထားတယ်ဒါမိတ်ကပ်အာတစ်လေးကသူကျွန်တော်ကိုအဲ့လိုမျိုးကိုလို့ခေါ်တယ်ဒါကြောင့်လွတ်ပေးထားလို့ခေါ်တယ်ခေါ်အဲ့ဒါမဟုတ်ငါ့ကိုတော့ဟုတ်ပြင်လိုက်တော့လောက်ပြင်နေပြင်မေးရလူဆိုရင်တော့သူ့ကိုပေးတာရတယ်ကြိုက်တော့ခေါ်ပဲအဲ့လိုဟုတ်ကဲ့အဲ့လိုလေဟိုကဥစ္စာတဲ့ပါမမကိုစားခါဘောနော်ခါလည်းပြောပါစားဆိုတော့ဘလူးချင်းကြီးဆိုရင်ပေါ့အဲကျွန်တော်ကအဲ့လိုမျိုးဟိုကျွန်တော်ဂျင်းထဲမှာရှိတယ်ချစ်တယ်ဆိုလို့ရှိရင်ကျွန်တော်အမြဲစနေရအဲသူ့ဘုံမှာမဟုတ်ဘူးကျွန်တော်ဂျင်းထဲမှာရှိရဲ့အမေတို့အဖေတို့လည်းအဲ့လိုမျိုးအမြဲတမ်းစနေရပါတော့เออดาเมนตูเนี่ยคาจ้ะรอซ่าให้ใส่ซูเลยขอจี้บ่าวอ้ายโคคอนเนี่ยอตันนี่โคจี้บ่าวบลูมะเมอะยาเมเมซอหล่ำหนอดิโลต๋งอ่ะอะยาท้อท้อถั่วตาลิอะไรโซโลชิงลูอ่ะตู้เมียนอ่ะคุยเลด้วยเนาะแจ้อู้ปยုတ်ทายหล่ำหนูอ่ะอะวายองอะนิดดิซับไลท์เดตู้คุยเลด้วยแจ้ฉี่ออกปยုတ်ทายหล่ำหนูอ่ะไกปไลท์เดคุยเลคุยดิด้วยอะญาซอยเนาะคุยดิอะหมายจุยเดทมินคุยทมินอ่ะแลหล่ำหนูอ่ะไอ้สันอูใจโลซ้าราเวခွေးရတူလာလို့ရှိရင်မပြောတော့အဲ့ချက်ချက်ချက်ရောက်နေကြိုက်သူတို့ဆန်သူတို့ဆန်အရင်ကောင်းနေတယ်လှနှုတ်ချိုက်တယ်လေခွေးဆန်အော်မီလာအဲ့ကတော့အော်မီလာဆိုတော့ဟိုစာ main ကလေးတွေကတော့ကြိုက်တတ်တယ်ပေါ့နော်ချက်ချေတော့လို့ဘာလို့ကြိုက်တတ်တယ်ဒါပေမဲ့ဆန်ဟိုကြိုက်တယ်ဆိုတော့အန်အော်တယ်ဘာလို့ဆိုတော့ကျွန်တော်လည်းမကြိုက်ဘူးမမာကြီးဆိုတော့လေဟာဒါပေမဲ့အဲ့လိုကြမ်းကြမ်းလေးလေလှနှုတ်သဘောကျတယ်ဟုတ်သူပြောတာကျတော့ဒီအစီမတက်ဘူးပေါ့နော်ဟာအဲ့ဆာ